โอเคเซลล์ดีมาจีเอานะทีนี้ดีเซลล์โปรมาดีอพอลีโอเซลล์ว่าบาลูนะสุดท้ายจะเอาวอชิลูกเชมาเลยเพราะนั้นดีมาเซลล์ดีอพอลีโอเนี่ยนะดีมาจะมาจะดีนะดีมาเนาะวอชิลูกเนี่ยสุดท้ายโอเคดีจังเลยนะก็เลยวอชิลูกเชมาเลยนะทีนี้เป็นคนนี้ก็เป็นพาวเวอร์นะดีมาวอชิวอชิมาสุดท้ายจริงดีเลยโปรไฟล์นี่ดีน่าเชื่อโอเค ผู้ฟังเราเรามาเซลล์นะอินเทอร์เน็ตก็เลยใช้ชีวิตได้ยากผู้ฟังเนี่ยอันนี้ใช่ไหมก็ใช้ได้ผู้ฟังเนี่ยก็ใช้ได้ผู้ฟังในรูปแบบโอเคเราเล่าเรื่องเซลล์ดีมาโอเคก็ดีบ้างนะบลูโลมเลยสุดยอดยิ่งจริงๆนะเราเรามาสุดที่ว่าสุดที่ฮะเรียกได้ก็เรื่องสุดที่ยากที่ว่าเนี่ยเซลล์ว่าสุดที่เนาะวิดีโอเนาะอะไรก็ได้ก็เซลล์ดีบ้างมอร์ไรน์เพลสเนี่ยก็เลยมอร์ไรน์สเปนก็จะรู้ยากที่ว่า ไอ้มาตัวแรกก็ดีกว่าดีเซลล์บาร์เอทเทนเลยวอร์เรเบอร์แทนเนี่ยโอเคแต่ว่าถ้าเราจะสิบโอเคก็เป็นไรแล้วจะไอ้มาอะไรถ้าเราเวสุรุสุดาเซลล์ว่าทำนี่ลงมือเลยบาร์ลูมส์อ่ะไอ้สุชินโนมาลาเบลล์โนมาอากูติงานานี่ก็ดีอพอมาที่พอมาชี้เนี่ยพอแลนจอมว่ามุติวิโรนั่นแลนจอมว่ามาเซลล์ว่าโปรไฟล์คนนี้อาจจะเช็คดูสวยไหมสุดเลยก็จะว่าไอ้สุชิน ลูดอกว่าเป็ดแล้วยังต่อเรื่องเซลล์สิ่งนี้บ้างนะโอเคเอาไปยังอายุที่เซลล์แฟมิลี่เดิมมาเราไปเรื่องที่สุดที่สิ่งนี้ก็ใช่นะสิ่งโอเคสิ่งเราเรื่องสิ่งโลกอะไรก็เอาสิ่งมาเซลล์ที่สิ่งโลกมันมีสิ่งสเก็ตแป๊บแป๊บแล้วยังอินเบียร์นะแป๊บแล้วยังอินเบียร์แป๊บแล้วยังเบียร์ก็จะมาว่าอาทิตย์สมัยสุดนั้นเซลล์สเก็ตแป๊บก็สวยนะเอาไปสิ่งที่เราบอกมาเว้ยลงมาสุดเซลล์ว่าปิดแป๊บก็สวยนะ existing ก็ดีนะ existing เนาะ existing ภาพแบบนี้ก็ได้นะเกิดอะไรสักอย่างปิดไปเลยแล้วเวลาเราจะใช้ปิดไปเลยเวลาเราจะใช้ยูดันนี่คลิปเลยเอาดูออโตเมติกเกอรี่คลิปนี่ไหมคลิปนี่โอเคยาวดีจริงนะยี่ห้อเนาะไอ้มาอะไรนี่เลยเนี่ยเราใช้ยูดันนี่เราเซลล์ตัดแล้วดีกว่านะเด็กเราไม่มีท่านนี่ก็เอาดูเสียดีกว่าดูดีมือเราเอาดีกว่าสุดระดับตัดแล้วแบบฟินิชนะฟินิชเพื่อนเราดีเนาะเซลล์บอลลูนก็ดีมาก ถ้าบาสเซียมันสิว่าเอดีโปรไฟล์ว่าบาคูไปถ้าเป็นแล้วไปดูเซ็นโปรไฟล์ก็เลยเซ็นตุกุสเซียนะโอเคอาจจะเซลล์ว่าเอดีโลโอเคนะเอดีเอดีโปรไฟล์เราตัวนี้เป็นดาวโปรไฟล์ด้วยสกามอปรมาโอเคดีมาสเซียนะเอดีก็เซลล์ว่าเซียนเราดีก็เซียนะทูดีโปรไฟล์นี่เนี่ยฟรานซ์บูนเดคาร์เรจเลยนะไอ้ฟรานซ์บูนดีสักทีนะโอเคเซียสักทูดาวิวะใช่ไหมนามาเซลล์ก็มองนะโอเคยาวิวะ ที่มาเซลล์ตั้งแล้วเนาะออสซอรี่เช็คเนาะที่นี่เป็นคู่พิชเช่เนี่ยสี่หัวเซลล์สเวลโอเคเห็นอะไรไหมเป็นอะไรเราคู่สี่ใจเนาะผมบอกว่าเซลล์อากูรู้ว่าจะเซลล์ว่าแค่ทาวาร์ว่าโปรไฟล์ลิวเซียหนึ่งหมื่นห้าพันโอเคที่บอกว่าก้าวหน้าจะคู่ด้วยที่ทาวาร์คู่สเวลเมื่อจะใช้อะไรเปล่าเปล่าเลยส์อากูรู้ว่าจะเซลล์ชอบเปล่าเลยส์ที่ชอบเลยมาเปล่าเลย โอเคเดี๋ยวตัวเมนูสุดท้ายสิบหกนะสิบหกโอเคน่าจะครับครับที่เราโปรไฟล์ใช้ลูซูรุยาวาเรฟุสิเจสุรุยาเรฟสิบหกโอเคยาอีโอเควันโอเควันโอเควันดูเวสุสเซอร์มาราฟุสิเจสุรุโอเค ยานี่ก็ครับวันโอเควันยูเซนสตาร์ทเนี่ยโอเคสตาร์ทเนี่ยวีดีโอสิโอเคเวอร์นิสโอเคยากแล้วเราเซลล์ชอลล์มาเปลี่ยนเนี่ยโปรไฟล์ก็คือที่บาลูเลยเนี่ยเซนิชโมทาร์ดเนี่ยเป็นโปรไฟล์อัตราเซนิชโมเพราะนั้น อาจจะเจอเปเปอร์เลยพี่กาวิที่เอดิปวันที่ก็เนาะส่งที่ก็บอกเราไหมที่ก็ฟินิชโอทัลลูไหมอะไรพี่ก็ออร์ดาจ้าอาลูพีโรสอร์ดาฟินิชเองอาลูฟินิชตัวนี้เป็นสิ่งอัตราอาลูฟินิชไปที่ก็ฟินิชไปได้ไหมโอเคดูดีโมบิเป็นสิ่งโอ้ยนะเรียนเลยว่าที่ก่อนนี้เรากล่าวเท่าเราเลยว่าเนี่ยเซลล์ที่ก็สิ่งเหล่านี้ ไปดูสิเนาะมาดีเรียมันสิจะเอเดตเนาะเอเดตอินเดียโอเคนะไปดูก็มาเพียร์ยี่ไปดูสิเนาะเสียรัวที่มาบาลเซียสิมาดีเรียมาโอเคเนาะมาดีเรียมาบาลเซียสิจะมีดีเรียมาเทคโนโลยีเราเสียบาลเซียสิไปการอะไรนะอะไรส่วนนั้นก็อยู่ว่า
ဇာယလာပါတော့ဒါအရင်လည်းပါလေပါလေဆိုလို့ရှိရင်အခုတော့ရှိရစိတ်နဲ့ဖတ်လိုက်တာနဲ့ဝေါ်စိတ်ကိုကြံဒါကကိုယ်စိတ်ကြဆွဲပြီးတော့လုပ်ဟုတ်ဘူးနော်โอเคနောက်တစ်ခုကဆရာတို့ကဘာလုပ်မလဲဆိုတဲ့အခါကျတော့ profile ကိုယူသုံးနော်โอเคဒါပဲဒါโอเคဒီမှာဆရာတို့ကโอเคထားလိုက်ပါတော့ဒီတော့ကိုနော်ဒီ material ကိုလုပ်လိုက်မယ် material โอเคဒါပေါ်နေ material မှာအဲ့ဒီကြောင်းလည်းမဲ့ white color ထားပါဦးနော် white color okay နော်ဒီစီနော် color ထည့်တာโอเคရပြီ white okay ပြလိုက်မယ် okay very nice ထားပါနော်ဟုတ်ပြီနော်အလားကဆရာတို့ကလည်းကိုစိတ်ချိုင်းပါလဲဆွဲပြီးတော့စိနဲ့ဝါစိလိုက်တယ်ဟုတ်လားငါကဝါစိဟုတ်ကဲ့ဒီဒီကကျတော့နော်ဘယ်လိုထပ်လို့မလဲနောက်တစ်ခုထပ်ပြောတော့နော်ဟုတ်ကဲ့ဒါဆိုဆရာဒီကောင်ကိုပြန်ဖြတ်လိုက်ညတော့ဆရာတို့ဘယ်လိုလုပ်ချင်လဲဆိုတဲ့ကတော့ဒီမှာ profile နေနိုင်ရှင်အဲ့ဒီ profile ကိုဆရာတို့တွေကအရင်ဆုံး family နဲ့ profile လုပ်ပြီးတော့တင်ထားမယ်အဲ့ဒီ profile ဆရာတို့ယူသုံးတဲ့နေပြတော့နော် okay တခုခုပေါ့နော်ဆရာတို့ဒီကဲတာလေးပဲဒီကောင်လေးကိုဆွဲကြည့်အောင်နော်ဒီကောင်လေးကိုဆွဲကြည့်ဖို့အတွက်ဆရာဒီကောင်ကိုဘာလို့လဲဆိုတော့တပေပက်လက်လောက်ဆွဲရင်ကောင်းမယ်ဒါလည်းထားဖို့တပေပက်လက်နော်ဒီကောင်ဆို6လောက်မှတပေဟုတ်ဆရာတပေပက်လက် profile တခုဆွဲကြည့်နော် okay အဲ့ဒါဆိုဆရာတို့ဘာလဲညီဦးတဲ့ဆောင် family လုပ်ပြီးတော့တင်ထားပါတော့အဲ့ဒီတင်ထားတဲ့တော့ project charge project ကိုတော့ဘာညာဆွဲယူသုံးလို့ရမှာနော်โอเคครับมีแล้วต่อไปถ้าเจอว่า Imperial Base เนี่ยเป็นเล่มมาใน Base โซ่เนี่ยดีได้แล้วต่อไปตะเกลือ Imperial Base หมดสูยเนาะบาเลยไม่ผิดสูยนะ English เลยพอดีเลยครับโอ้เลยเจอว่า Imperial Base เนาะเล่มมาสูยตรงนั้นพี่เจอว่า Profile Category เนี่ยมาเนี่ยบาไล่ชาเนี่ยนะ Profile ไล่ชาโอเค Profile Profile มันก็อายุอยู่เนาะบางอย่างเนาะเดี๋ยวบาลีเนาะรีวิวก็บาไล่รีวิวสูยโอเคแล้วเราจะ Channel Profile เนี่ยเจอว่า Profile แล้วဟုတ်ပြီဆိုဆရာတို့က profile ဆွဲမယ်ဒီကောင်ကြီးဟုတ်တယ်နော်ဒီဆွဲမယ်ဆိုတော့ကဲဆရာတို့ကဒီကောင်ဆွဲမယ်အချမ်းကြီးပေါ့နော်ဒါဒီကောင်ဆွဲမယ်ဆွဲမယ်ဆိုတော့ဆရာတပေပဲလေထားပါနော်ဟုတ်ကဲ့အားလုံးဆွဲတော့โอเค line လုပ်မယ်ဟုတ်နော်โอเค B ဆရာတို့ဒီရနေပြီးတော့โอเคတပေနော်ဒါကိုအောင်လို့ဆွဲကြလို့ပါဒီ B ရစင်းဒီကောင်လည်းတပေအားဆရာ profile ဆွဲရနော်ဒါရပြီတဲ့ခံမှန်းကြီးနော်ဒီကောင်ဘလောက်ထားလို့ရှိရင်ကလမကလမ okay ကလမကလမလောက်ထားပါဦး okay ကလမအဲ့ဒီကလမ္မလာမကောင်းဘူးနော်။အဲ့ဒါမျိုးစတော့ကလမ္မလာနော်။ကလမ္မ။ဘာရတော့ကိုစိတ်ကြိုက်ဆရုပ်ပြောနေနော်။ Okay ရပြီ။ဒီဒီကောင်ပါလေ။အနော်ဒီကလမ္မဒီလိုဆွဲမယ်။ Okay ဒီဘက်နဲ့ဒီကောင်ဆွဲရင်နလမ္မလောက်ထားမယ်။ဒီဘက်ကိုတလမ္မ Okay ဒါတော့ဆယ်လို့ just draw ပါမယ်။ခုအောင်ကိုကြည့်ကြည့်ပြီးတော့ဆယ်လို့ဆွဲ Okay ဖြာနော်။စိတ်ကြိုက်တော့ဒါတော့ဆယ်လို့ပုံကိုကို profile ကိုလည်း profile ချပြီးတော့ဆွဲကြည့်ရအောင်။ Okay ဆယ်ကတော့ဒီကောင်ထုံးလောက်ထားမယ်။ဒီကောင်ကိုလောက်သွားတယ်ဟုတ်ပြီဒီလိုရှိရင်စတန်လာနရနေကပ်နော်ဒီမျိုးဆိုရင်လမ်းမဒီကနေရနေတော့โอเคนะครับโอเคอ่ะนะคือရှင်ဒါတော့ဘယ်လိုပဲဆွဲပါအောင်နော်
ကိုစိတ်ချရဆိုလို့ရအိုကေဒီလိုပြေးမယ်ကလေး line နဲ့ဇေရိုဘာနဲ့လောက်ပုံလို့ဆိုရင် start and radius နဲ့ဟုတ်နော်မှာကလေးကလေးနော်ဆိုရပေါ်နေနေပြောက်နော်သဘောဇေရိုဒီကနေပါလို့ဆိုတော့ဒါကိုးထားဒီကောင်လေးကိုလည်းဇေရိုဒီကနေလာမှာတော့ okay ya ဒီကောင်လည်းအပေါ်ဆက်တယ်နော်ဒါတော့ဇေရို profile ကိုကြည့်ပြီးတော့ဒါဆိုက်လို့ဆွဲလို့ရနော်အဓိက profile ကို command နဲ့ဆက်လို့ဆွဲလို့ရokay နော်အရင်ကြီးမတူလဲရအောင်နော်ပြတော့မရှိပါဘူး just scan နော်ကျော်ပါဟုတ်တယ်နော်ဦးရေဒီကောင်လေးရပြီနော်ဒီတော့ကြည့်ပါရင်ဒါတော့ okay ဒီဘက်ကိုနည်းနည်းလေးလောက်မယ်နောက်ဆက်ကြလို့ဒီလိုမျိုး okay ပြောချင်တာတော့ဒီကောင်ကကိုစိတ်ကြိုက်ပုံလေးတွေဆိုလို့ရနော် okay ရခံမှန်းကြည့်ပါနော်အရင်မလို့ရပြောချင်တာ profile ကိုကိုစိတ်ကြိုက်လုပ်မယ်နော် okay ဆက်ရဒီဘက်ကိုလည်း okay နော်လမ်းမှာဟုတ်ပြီအပေါ်လေးကိုကြည့်ထားပါတော့ဆရာတို့ကိုပုံစံလေးနဲ့ဆွဲတော့နော် okay ဒါတွေရတော့ဆရာတို့ train နေ train to corner okay ရပြီဒီလိုနော်ဟိုပေါ်လေးဒီပုံစံဆွဲခြင်းနဲ့ okay နော်သူနဲ့သူအောင်ပဲဆရာတို့လည်းနော် okay ဒီပုံမကြည့်တော့နော်ဒီပုံကြည့်ရေဒီကနေနော် symmetry ကြောင်းပဲဆရာဆွဲတော့ okay ဒီကနေလက်မဒီကနေဒုလမနော်လို့ဆိုရင်နှလမတွေနဲ့ offset လုပ်မယ်နော်ဒီဘက်ကနေရောဆင်းနှလမထလုပ်မယ်မင်းတို့ဘာမှမပေါ့ဒီကောင်လေးကဆရာတို့ရာ sorry okay ဒါတွေတော့ reference ယူတဲ့ဘောပါနော် point တွေရာပြီးတော့မှဆရာတို့ရာဘာဆွဲလို့ရမလဲဆိုရင်ဒီကောင်ရဲ့ကပ်နော် start and radius ဒါရရတော့0ဒီဒီဒီ family တန်းမှာတော့အသေးစိတ်လေးရပါ Okay ရပြန်နေဒီလို Okay very nice နော်ဒါဆိုအပေါ် symmetry ကြောင့်မျိုးရောလို့လည်းနော် mirror ခောက်လို့လည်းရပါတယ်ထားပါတော့ဒီလိုဒီကောင်ဒီ line ကိုယူယူ mirror ခောက်လို့လည်းရပါတယ်အလားတူရတော့0လို့နော်ဒီရပြီးပြီးလို့ရှိရင်နော်ဒီကောင်လေးကိုအောက်ကိုလက်မှာဒီဘက်ကိုလာမကြည့်ရဒီမှာဒီကောင်ဒီဘက်ပဲကိုယ်ကိုယ်အပြင်မဲ့ထုတ်ထုတ်ရအပြင်ဒါပဲမဲ့ကိုယ်လိုက်ဖဲဝင်လိုက်နော်ဟုတ်ပြီ very nice နော်โอเคဒါဆရာတို့ပါတပေပက်လည်းနဲ့ကိုစိတ်ကြ profile ဒီမှာအများကြီးလို့ရတယ်ဒီပုံမူတည်ပြီးတော့ဒါကိုယ့်အကိုစိတ်ကြဒီမှာဒီပုံစံနဲ့လိုက်ရှုလို့ရအခုတော့ဆရာတို့ပါလည်းကိုစိတ်ကြဆွဲလိုက်ဒီအိမ်မှာဆရာတို့ကဒီ log into project ကိုမလုပ်တော့ဘာလို့ဆိုတော့ဒီကောင်ကဒီကောင်ဆရာတို့ကတက်တက် save လုပ်တော့ကောင်လည်းဘာလို့နောက်ကြိုက်တဲ့ချိန်မှာတော့ရအောင်နော် okay ဒါဆရာ save လုပ်လိုက်မယ်ခုလိုလိုဆရာ desktop မှာ save လုပ်လိုက်နော် okay desktop ပေါ့ okay swv stream profile နော်အဲ့မှာလို့တက် save လုပ်ဒါစတော့တင်ရအောင်။ဒီလိုဆက်ကြအောင်တင်ရအောင်။ဒါဆိုဆက်ရဒီမှာထည့်မယ်ဟုတ်နော်။ခုနဆွဲထားတဲ့ပုံကိုဒီထဲကိုထည့်လို့ရမယ်။လိုထည့်မယ်ခုနအရင်တိုင်းမှာပဲဆရာအဖြစ်တစ်ချက်ထည့်ပြသွား။ဒီကပန်နယ်ထဲမှာကွန်မွန်နံပါတ်မှာ modern face ကိုထွားပြီးလို့ရှိရင် category ရဆရာဘော category ထားမယ်။ okay ပြီးမယ်။ပြီးရင် okay ဒါရောဆရာတို့ဓာတ်ချိန်တာ wall street ပဲဖြစ်သေးပါသေးလား။ပေါ်စီနော်โอเคဒီโอเคပြန်ချိန်နေတယ်ဘာလို့လောက်အောင်လဲစီနေပဲပေါ်မှာနော်ဆရာတို့အမေโอเคပစ်တတ်တဲ့ကောင်းနေလားဒီမှာပစ်ပါကောโอเคဆုံးဆုံးဆုံးဒီလမ်းကြောင်းရယ်ဒီလမ်းကြောင်းရယ်နော်โอเคဒီလမ်းကြောင်းဒါကဆရာတို့ဒါပက်လမ်းကြောင်းတက်ပြီဒီ finish ဒီပက်လမ်းကြောင်းတက်ແລະຄຸນນະລອງເຊີບໍ່ຫຼຸເລີຍສຸຍ edit profile ກໍດີກະ edit profile ກໍບໍ່ຫຼຸ profile ຊິພີ້ຍາເຊີບໍ່ຫຼຸບໂຕເດອໍດີກະເຊີ sketch ມາ profile ນັ້ນມາຊ່ວຍຊິກາລະລໍເຊີ change ດີແດ່
ဒါသူရဲ့ default မှာရှိတဲ့ profile ကြီးဆရာတို့ကဒါမသုံးနိုင်ဘူးဆိုတော့ကျွန်တော်ခုနကိုဆွဲရတဲ့ဥစ္စာဘာလို့မလဲလို့ဒီအဲ့ဒီ profile ကြတော့ဒီထဲမှာပဲအကျန်းဆွဲတဲ့အတွက်ကြောင့်မလို့ဒီ project တွေပဲရမှာပဲဒီ low profile ကြီးခုနက profile ကြီးတင်ထားတဲ့အတွက်ကြောင့်စိုက်တဲ့ project ကဒီတော့ညာနော်အလားတော့ခေါ်ပါတယ်နော်ဒီမှာကျတော့ခုနက design ကဒီ project ပဲရအောင် okay ဒါဆိုရင်ဆိုတော့တင်ထားတဲ့ low profile function နဲ့ဒီထဲမှာတင်ထားတဲ့ desktop တွေမှာတင်ထားတဲ့နာမည်ပါလေ sheet profile open လုပ်လိုက်ဟုတ်ကဲ့ဒီနေရာပါလို့ဒီနေရာမှာ low professor ဒီကြားထဲမှာရှာကြည့်လိုက်မယ်ဒီကောင်ဖွင့်ချလိုက်မယ်ဒီထဲမှာ0တည်းရောက်ပါတယ်နော် sheet profile ဆိုတာတက်လာ okay ဒီကောင်ကဒါ0တင်ရတယ် all video ပြီးတော့ဒီမှာကြည့်လိုက်ပါအားဆုံးသူကိုလိုချင်တဲ့ဟာကို okay ရနော်နော် low profile ရဟုတ်နော်အာဘာလို့ဆိုရင် profile ကို load တင်လိုက်။အာပို့ပြီးတော့ကောင်းတယ်ဒါဆိုဒီလိုမျိုး profile ကိုချိုက်တဲ့ project မှာဒီတော့လည်းပြင်ပါလေ finish လုပ်။ဟုတ်ပြီဗျာဒီချိန်မှာ09လိုမျိုးပဲဒီမှာဒီချိန်မှာအားလုံး okay ဒီမှာ finish လုပ်မယ်ဟုတ်တယ်နော်။ okay ဒါဆိုရင်အားလုံးဒါပြီးပါပြီနော်ခုနလိုမျိုးပဲ0တွေရှေ့ကြကြည့်လို့ရှိရင်ဂျင်းနေတဲ့ဒီကောင်က color ပြန်ထည့်ကြည့်လို့ဆိုဒီကောင် select ပြန်လုပ် edit place တဲ့မှာ0တွေရခုနကနော်ဒါတော့မဟုတ်ခုနကပို့စိတ်ကြိုက်တာကဒီမှာ select ပြန်လုပ်ပြီးတော့ဘာလို့လဲ material ထည့်လို့ရနော် okay ဒီ material မှာလည်း0လေးနေပြီးတော့ color ကိုထည့်ပြရအောင်နော်ဒါတော့နော် default အနေနဲ့ဒီကနေရမှာတိတ်နော်တိတ်လဲဆက်လို့ရတယ်ပို့အောင်ကိုစိတ်ကြိုက်လို့ပြီးတော့ဒီတိတ်နဲ့မှမှပါရှိနေတယ်နော် nice ဒီ default ရပါတယ်လောလောဆယ်ဒီမှာ okay ဒီမှာလို့ပြောလိုက်နော်ဒီ okay ပြန်ထားပါနောက်ပိုင်းကျရင် render တွေပါဗျာအာရဲထဲ okay finish ထားတယ်ဒီကောင်လေးဘာလဲဆိုရင် profile desktop မှာခုနကတင်ထားတဲ့ profile ကိုဘာလို့လဲဆရာနော်ဆရာတို့ instrument ကြည့်လို့ရှိရင်အဲ့ဒီကြည့်လိုက်နော်ဟုတ်ပြီဒီ profile ကခုနကဆရာတို့ဆွဲပြီးတော့ desktop မှာ profile နဲ့တင်တာအဲ့ဘိုးကောင်းတယ်နော်ဘာလို့ဆိုတော့ project များစွာကိုဒီ profile ကိုတင်လို့ရနော် okay ဒါရောစိတ်ကြောက်အောင်တော့ပါကုန်ပြီးတော့ဒီဇိုင်းမျိုးစုံနော်ကျွန်တော်ဇေရိုအင်တာနက်ကိုဆက်ပြီးဒီဇိုင်းမျိုးစုံကိုတင်ထားလိုက်တင်ထားလို့ရှင်ခြိုက်ပြီးတုံးလို့ရမယ်